မြန်မာပြည်ဝမြန်မာအနွယ်ဝင်တယောက်ဖြစ်တဲ့ဟူကိုနိုင်ဟာဖက်ရှင်မော်ဒယ်တူဖြစ်ုံသာမကဗီရီလဲရိုက်ကူးခဲ့သလိုတီဗီကြောင်ကြားရေးအပါအဝင်မြန်မာဇာတ်လမ်းသွဲတချို့မှာလည်းပါဝင်တယောက်ဆောင်ခဲ့မှုပါသည်ဒါပေမဲ့နိုင်ငံတကာအဆင့်တစ်ခုထိရောက်အောင်ထိုးပါဖို့အတွက်အလံဝင်ရဲ့အတွက်ကြောင့်2022ခုနှစ်ဒီဇင်ဘာလအတွင်းမှာဖိလစ်ပိုင်နိုင်ငံကိုဝါသနာပိုင်ရအနုပညာလုပ်ငန်းကိုလုပ်ကိုင်နိုင်ရန်အတွက်စွန့်စားသွားရောက်ခဲ့ပါသည်နိုင်ငံရေရှာမှာအနုပညာကြိုးထောက်နောက်ကံမရှိပေအနုပညာလောကတွေကိုရှေ့ဆုံးပြည့်ဝင်လာခဲ့တဲ့ဟူကိုနိုင်ဟာတနင်္ကြော်ဆိုတဲ့အချိန်ကာလအတွင်းမှာပဲဖိလစ်ပိုင်ပရိတ်သတ်တွေရဲ့အာရုံစူးစိုက်မှုကိုရရှိခဲ့ပါသည်အကြောင်းရင်းကတော့ဖိလစ်ပိုင်တနင်္ဂနွေလုံးကြီးကြရေးနမဲကြီး National Channel မှာပါဝင်ခွင့်ရရှိခဲ့တဲ့ကြောင့်သာဖြစ်ပါသည်သူရဲ့ခန္ဓာကိုတောင်းတင်ကြံ့ခိုင်မှုရုပ်ရည်ဟာဆိုရင်လည်းနိုင်ငံခြားသားကလူတွေရဲ့မျက်နှာပေါင်းနဲ့ကြောက်ကြပီတာမှုတွေကိုဖိလစ်ပိုင်ပရိတ်သတ်တွေကသတိထားမိပြီးတဘောကျလာတဲ့အများနမဲကြီးရုပ်ရှင် TV Channel တွေမှာတင်စားလာနိုင်ခဲ့သလိုဖိလစ်ပိုင်နိုင်ငံရဲ့ကြော်ညာရက်ကူးရေးလုပ်ငန်းတွေမှာလည်းရက်ကူးတရုတ်ဆောင်ပါဝင်ခွင့်ရလာပါပြီမြန်မာနိုင်ငံကအနုပညာလုပ်ငန်းတွေထက်ဖိလစ်ပိုင်နိုင်ငံရဲ့အနုပညာလုပ်ငန်းတွေမှာပို့ပြီးအားရနေပြီးတရားလူတွေနဲ့အလုပ်လုပ်ရတာအရင်ကအဆင်ပြေပြီးကောင်းမွန်နေလို့လည်းပြောထားပါသည်ဒါအပြင်ဖိလစ်ပိုင်နိုင်ငံကရတဲ့အနုပညာကြီးတွေကလည်းမြန်မာနိုင်ငံမှာပေပယ်ပန်းပန်းနဲ့အကြကြီးလုံးမှာရလာတဲ့ငွေကြေးတန်ဖိုးနဲ့စီးနေကြီးလို့ကွာခြားနေပြီးဒါကလည်းသူရဲ့အနုပညာတက်လန့်ကိုပို့ပြီးအားရစေခဲ့ပါသည်2025ခုနှစ်မှာဖိလစ်ပိုင်နိုင်ငံမှာရန်ကူဖို့အစီအစဉ်လေးရှိရကြောင်းရန်ကူရေးခဏရန်နာထားတဲ့အချိန်မှာဖိလစ်ပိုင်ဘာသာစကားကိုအဓိကထားတည်ယူနေရလည်းဖြစ်ပါသည်ဟုတ်ကောနိုင်ဟာဘာသာစကား၆မျိုးကိုတက်ကြွတ်ထားသူဖြစ်ပြီးမြန်မာဘာသာစကားလိုချွတ်ချက်ချင်းချင်းတက်မြောက်ထားတဲ့ဘာသာစကားကတော့တူရကီဘာသာစကားပဲဖြစ်ပါသည်2026ခုနှစ်ဖိလစ်ပိုင်နိုင်ငံမှာရုံတင်ပြသမယ့်စကားကိုရိုက်ကူးနိုင်ရေးအတွက်အခုကတည်းကလိုအပ်တဲ့အရာတွေကိုအချိန်ပြည့်စုံစမ်းပြင်ဆင်နေပြီဖြစ်ပါသည်ဟုတ်ကောနိုင်ဟာအနုပညာလောကမှာတိုးအတွက်ကြောထောက်နောက်ခံမရှိပေစီးရင်ရှုတဲ့မိသားစုကနေမွေးဖွားလာတဲ့သူဖြစ်ပေမယ့်သူ့ရဲ့စုံစမ်းအားထုတ်မှုနဲ့စိတ်တက်ချခြင်းလောကမရှိရကြောင်းယခုဆိုရင်တော့သူစုံစမ်းသည်များအရာတင်နေပြီပဲဖြစ်ပါသည်အနုပညာလုပ်ငန်းမှာအောင်မြင်နေရတာမကပညာရှင်မှလည်းထူးချွန်တဲ့ဒုတိယဖြစ်ပြီးတောင်းသားဘဝမှာကလေးကပညာသင်ဆုကိုရရှိကတူရကီနိုင်ငံကိုပညာသင်ဆေလွတ်ခံခဲ့ရသူလည်းဖြစ်ပါသည်။ကိုကိုနိုင်ရဲ့ရုပ်ရည်ဟာမြန်မာမျက်နှာပေါင်းပုံစံမထွက်ပေနိုင်ငံတကာနဲ့ရုပ်ရှင်စနစ်ရဲ့အတွက်ကြောင့်မြန်မာပေါ်ကလောကအနေထွက်ပြီးနိုင်ငံတကာအဆင့်ထိရောက်ဖို့ပြိတက်တွေမျှော်လင့်နေကြပါသည်။မြန်မာပြည်ကိုကဘာတီအောင်ကုန်ဆောင်နိုင်ခဲ့တဲ့တရုတ်ဆောင်မင်းသားရိအများကြီးဒီကမှာတစ်လက်ပါဝင်လေဖြစ်နေတဲ့အတွက်ကြောင့်တို့အတွက်လည်းဂုဏ်ယူမဆုံးဖြစ်နေကြရပါသည်။ဘဒူဝမေမေမြန်မာနိုင်ငံသားလို့ပြောခွင့်ရနေရကိုအရင်ကုန်စီရကောင်းပါလေလို့လည်းရိုးရိုးသားသားဖွင့်ဟပြောဆိုထားပါ၏ဟိုကိုနိုင်ဟာရခိုင်တိုင်းဒေသအနယ်ဝယ်တယောက်လည်းဖြစ်ပါ၏ဒါအပြင်နိုင်ငံတကာကိုထိုးပေါက်ဝင်ရောက်ဖို့ကြိုးစားနေတဲ့လူပညာရှင်တွေအတွက်ဖိလစ်ပိုင်နိုင်ငံဟာဖြစ်လာရှိပြီးအမြန်တိုးတက်အောင်မြင်နိုင်တဲ့နိုင်ငံတစ်ခုဖြစ်တယ်လို့လည်းမျှဝေပေးခဲ့ပါသေးတယ်ဖိလစ်ပိုင်နိုင်ငံမှာပြည်ထက်အများကြီးရှိနေပေမဲ့မြန်မာနိုင်ငံကပြည်ထက်တည်အားပေးမှုသာရရင်သူတို့အတွက်အကောင်းဆုံးဆိုပြီးမြန်မာပြည်ထက်တူရှင်စီရဲ့ရင်ကိုဆွေးဆောင်ထားနိုင်ခဲ့ပါ၏ဒီလိုမျိုးမြန်မာနိုင်ငံသားတယောက်ဖြစ်တဲ့ဟိုကိုနိုင်ဟာအခုဆိုရင်အနာဂတ်တော့ပါရဲ့ကြည်အဖြစ်တည်ရှိနေရကိုဂုဏ်ယူမဆုံးဝမ်းသာပီတိဖြစ်မိပါရင်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရင်နောက်ထပ်ဗီဒီယိုဒီမှာပြန်တွေ့ကြမယ်နော်